မင်္ဂလာပါခင်ဗျာကျွန်တော်ခုဆိုလို့ရှိရင်ကိုယ့်ကိုယ်သိမြင့်တင်နဲ့ပတ်သက်ပြီးတော့ပြောနေတာအပိုင်း3ရောက်သွားပါပြီဒီအပိုင်း3မှာကတော့ကျွန်တော်အပိုင်း2ရဲ့အဆက်ဖြစ်တဲ့စိတ်နဲ့ပတ်သက်တာကိုပဲကျွန်တော်ဆက်ပြီးပြောမှာပါအပိုင်း2မှာဆိုလို့ရှိရင်စိတ်ခံစားမှုအပိုင်းကြီးကိုယ့်ကိုတီးဖို့အတွက်အရေးကြီးရဆိုတဲ့ကိစ္စကြီးနောက်ပြီးမှကိုယ့်စိတ်ကိုဘယ်လိုထိန်းချုပ်ရမလဲဆိုတဲ့ကိစ္စတွေကိုကျွန်တော်အကြံဉာဏ်ပြောခဲ့တာရှိပါတယ်အခုကျွန်တော်ဒီနေ့ကတော့ဆက်ပြီးတော့ပိုင်းနှစ်ကကိုယ့်ကိုတီးဖို့ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့ကျင့်ခန်းတစ်ခုကိုလုပ်ကြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အကုန်လုံးပေါ့နော်ကိုယ့်မျက်စိကို၅စက္ကန့်လောက်နှိပ်ပြီးကိုယ့်စိတ်ကဘာဖြစ်နေဆိုတာကိုရှင်းပြကြည့်အောင်ပါဟုတ်ကဲ့အခုဆိုရင်တော့ကျွန်တော်တို့50စက္ကန့်မှိတ်ပြီးရချင်ပါကိုယ်စိတ်ချင်ပါဘာဖြစ်လဲဆိုတာကိုအမှန်အကန်ရှုမြင်ကြည့်ဖို့ပါပဲဥပမာကျွန်တော်ဆိုလို့ရှိရင်အခုကျွန်တော်50စက္ကန့်အတွင်းမှာကျွန်တော်ဘာသွားခံစားရသလဲဆိုတော့မနေ့ဖြန်ကျွန်တော်အလုပ်ထဲမှာလှုပ်ရှားကိစ္စတစ်ခုကျန်သေးရဆိုတော့သွားသတိရတယ်အဲ့အတွင်းပတ်သက်ပြီးတော့ကျွန်တော်စိတ်ချင်ပါစိတ်ပူရေးကိစ္စလေးတစ်ခုပေါ်လာတာရှိတယ်အဲ့လိုပဲဒီမှာနောက်ဆုံးတဲ့သူတွေအကုန်လုံးအနေနဲ့ဆိုလို့ရှိရင်လည်းကိုယ်စိတ်ချင်ပါဖြစ်လာတဲ့ခံစားချက်တွေကိုတစ်ခုမှတစ်ခုတော့ဟိုမြင်ရမယ်လို့ထင်ပါတယ်အဓိကကတော့ကိုယ့်ကိုရိုးသားနဲ့အမှန်တိုင်းကြည့်ဖို့ပဲအရေးကြီးတာပါအဲ့တော့ကိုယ်စိတ်မှာဖြစ်လဲဆိုတာသိပြီဆိုလို့ရှိရင်အဲ့ဒါကိုဘယ်လိုမျိုးဖြေရှင်းမလဲဘယ်လိုမျိုးထိန်းချုပ်မလဲဆိုတာကိုကျွန်တော်ကနောက်တစ်ဆင့်ဆက်ပြီးတော့တွားရမှာပါအဲ့တော့ကျွန်တော်ကိုကျွန်တော်ပဲဥပမာပြရမယ်ဆိုလို့ရှိရင်ကျွန်တော်ခုနကစိတ်ပူသွားဆိုတာရှိတယ်အဲ့တော့ကျွန်တော်အဲ့ဒါကိုဘယ်လိုဖြေရှင်းမလဲအဲ့ဒါဆိုလို့ရှိရင်ပထမတစ်ခုအနေနဲ့ကတော့ကျွန်တော်ဘာကြောင့်စိတ်ပူရလဲဆိုတော့အကြောင်းရင်းကိုကျွန်တော်သိဖို့လိုလာတယ်ဘာကိစ္စတစ်ခုလုပ်ဖို့ကြံလို့လဲဒါမှမဟုတ်လို့ရှိရင်ဘာကိစ္စတစ်ခုထုတ်တာနဲ့လွှဲသွားလို့လဲဆိုတဲ့ဟာမျိုးကျွန်တော်ကအကြောင်းရင်းကိုရှာဖို့လိုလာတယ်။အဲ့ဒီအကြောင်းရင်းသိဖို့ရပြီဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒါကိုဘယ်လိုဖြေရှင်းမလဲ။ဥပမာအဖြစ်မင်းမှတ်ကြောက်ရှင်ကျွန်တော်အကိစ္စကိုလုပ်လိုက်ရင်ဖြေရှင်းပြီးဖြစ်သွားမှာလား။ဒါမှမဟုတ်တရားကိုအခုရင်တောင်းဖို့လွယ်လို့မလား။နောက်ဖြေရှင်းတဲ့အခါကျတော့ရှိရင်လည်းဘယ်လောက်ထိလွယ်ကူမလဲခက်ခဲမလဲ။ဥပမာချိုးစားလေးတွေကကြီးလို့ထင်ရပေမဲ့တကယ်ရှင်းတဲ့အခါကျတော့ခဏလေးကုန်အောင်ဖြစ်ရင်ဖြစ်မယ်။အဲ့ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့ကစိတ်အများကြီးပူရဆိုမဲ့တကယ်လုပ်တဲ့ခါကျရင်ဘယ်တော့မှခက်ခဲမရှိပဲပြီးသွားတယ်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ခုနပြောလို့စိတ်ထဲမှာဖြစ်လာတဲ့ခံစားချက်တွေကိုသိတဲ့အခါမှာအဲ့ခံစားချက်တွေကိုဘယ်လိုဖြေရှင်းမလဲဆိုတာကျွန်တော်နောက်ဆက်နေထပ်ပြီးတော့စဉ်းစားသွားအောင်ဖြစ်ပါတယ်အဲ့တော့အဓိကကတော့ဘာလဲဆိုတော့ကိုယ့်စိတ်ထဲမှာဖြစ်လာတဲ့စိတ်ခံစားမှုဒီထဲမှာဥပမာမကောင်းတဲ့ဟာမျိုးတွေပေါ့ဥပမာစိတ်ပူတာကြီးဒေါသထွက်တာကြီးဝမ်းနည်းတာကြီးမကျင်ထက်တာကြီးဒါမျိုးတွေဖြစ်လာအောင်ရှင်ကျွန်တော်တို့ကအဲ့ဒါတွေအကုန်လုံးကိုတကယ်များများဖြစ်ရှင်းပြဖို့လိုတယ်။ဘာကြောင့်ဖြစ်တဲ့ဆိုရဲကြောင့်မဲ့ကိုရှာမယ်။ပြီးလို့ရှိရင်အဲ့ဒါကိုဘယ်လိုဖြစ်ရှင်းမလဲဆိုဖြစ်ရှင်းကြီးကိုရှာမယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုဖြစ်ရှင်းကြည့်သွားပြီးလို့ရှိရင်ကိုစိတ်ကအလိုလိုနေပြန်ပြီးတော့ပြေလည်သွားပြီးတော့မှဟိုကိုစိတ်ကိုကိုထိန်းချုပ်ရတဲ့အစစ်တစ်ခုရောက်သွားမယ်လို့ကျွန်တော်ညွှန်လင်းတယ်။အဲ့ဒါကိုလည်းကိုယ်ရံလုပ်ကြည့်ဖို့ကျွန်တော်တိုက်တွန်းပါတယ်။အဲ့တော့နောက်တစ်ခုအရေးကြီးတာကဘာလဲဆိုတော့စိတ်နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောတဲ့ခါမှာကြားလို့ရှိရင်ကိုယ့်ကိုယုံကြည်မှုရှိဖို့ဒီအလွန်အရေးကြီးတယ်။ဒါပေမဲ့ကိုယ့်ကိုယုံကြည်မှုရှိဖို့ဆိုတဲ့ကိစ္စကအလကားငြိမ်ဖြစ်လာတာမဟုတ်ဘူး။ဘာစက်နဲ့ပြောလို့လည်းမရဘူး။ဒါစီအချိန်တစ်ခုယူရတယ်၊တည်ဆောက်ရတယ်။ဒါပေမဲ့အဲ့တည်ဆောက်တဲ့ခါမှာဆိုရင်ကျွန်တော်ကယုံကြည်မှုရှိဖို့အတွက်ကိုအပိုင်း3ပိုင်းကျွန်တော်တို့အဓိကလိုတယ်။အပိုင်း3ပိုင်းပေါ့နော်။ပထမတစ်ပိုင်းကဘာလဲဆိုတော့ကိုယ့်ရဲ့အခြေခံဗဟုသုတကိုယ်စီအကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးယုံကြည်မှုရှိဖို့ဆိုလို့ရှိရင်အဲ့အကြောင်းအရာနဲ့ပတ်သက်တဲ့ဟာကိုအတိုင်းအတာတစ်ခုချင်းတည်ထားဖို့လိုတယ်။ဘာမှမသိလို့ရှိရင်ကိုယ့်ကိုယုံကြည်မှုရှိဖို့ဆိုတာမလွယ်ဘူး။အဲ့နံပါတ်1အရေးကြီးပါတယ်။နံပါတ်2ကတော့ကျွန်တော်တို့ကအဲ့ကြောင့်နဲ့ပတ်သက်ပြီးပြင်ဆင်မှုဥပမာကိုကလူရှိထွက်ပြီးစကားပြောမှဆိုလို့ရှိရင်ကိုပြောမှအကြောင်းအရာသိုံနဲ့မရဘူး။အဲ့ဒါကိုပြင်ဆင်ဖို့လိုလာတယ်။ဘယ်လောက်ထိလိုလဲဆိုတော့ကျရင်ဥပမာကိုကဘယ်သူနဲ့ပြောရမှာလဲဘယ်လိုကြောင့်အရာကိုပြောရမှာလဲပြောဖို့အချိန်ဘယ်လောက်ရသလဲအဲ့နံပါတ်3ပြီးကိုတကယ်ပြောရင်ဘယ်လောက်ထိဖြစ်သွားမလဲဆိုတာကိုတိတ်ချာကိုအချိန်ယူပြင်ဆင်ဖို့လိုတယ်။အဲ့တော့ပြင်ဆင်မှုစီဒုတိယအချက်အနေနဲ့အရေးကြီးပါတယ်။နောက်ဆုံးတစ်ခုကတော့ကိုရဲ့ကြောက်စိတ်ကိုထိန်းချုပ်ဖို့ပါလူတိုင်းမှာကြောက်စိတ်ရှိပါတယ်ကြောက်စိတ်မရှိတဲ့လူဆိုတာကလုံးဝမရှိပါဘူးအနေနဲ့အများလူတွေကကြောက်ကြတယ်အထူးသဖြင့်ကိုတစ်ခါမှမလုပ်ဘူးရဲ့အရာတစ်ခုတစ်ခါမှမကြုံဘူးရဲ့ကိစ္စတစ်ခုကိုလုပ်မယ်ကြုံရမယ်ဆိုလို့ရှိရင်ကြောက်စိတ်တွေအများကြီးပေါ်ပါတယ်အဲ့တော့အဲ့ဒါကိုဘယ်လိုထိန်းချုပ်မလဲတောင်းတောင်းထိန်းချုပ်ရနေရောမတူတချို့ဆိုလို့ရှိရင်တော့ဥပမာဒါနဲ့ပတ်သက်ပြီးတော့ကိုယ့်စိတ်ကိုအတင်းဟိုကိုကြောက်ရဆောင်မပြအောင်ထိန်းချုပ်ရရှိတယ်တချို့ကလည်းတခြားလူကြောက်အကူအညီတောင်းပြီးတော့မှတခုခုပေါ့နော်ကိုကိုကိုကြီးပေးပါပြောပေးပါဆိုတာမျိုးပြောရမျိုးလည်းရှိတယ်တချို့ဆိုလို့ရှိရင်လည်းဥမာလက်ထက်မှာပစ္စည်းခုခြံထားတယ်မစကားပြောလို့ရှိရင်လူကဒူးတုံနေလက်တုံနေခါစားလို့ရှိရင်ကျွန်တော်လက်ထက်မှာပစ္စည်းခုခြံထားပြီးတော့အဲ့ဒါကိုကြည့်ကြည့်ပါအောင်ဆုပ်ပြီးတော့မှကိုကျောက်စိတ်ကိုထိန်းချမ်းမှုလည်းဖြစ်နိုင်တယ်ဒါတွေကလုံးဝကျွန်တော်တို့အနေနဲ့ဘာပဲဖြစ်နေဖြစ်နေပေါ့နော်ကိုရဲ့
照射过天桥过的，你就落吧的。哎呦，陆地要地，可能困难下，我边边我们说多些。各个兄弟母媳妇说啦，噶，你个吃东家路嘞。把他妈的吃个，哎，讲话的可能不代表，不都在吃干的苦西亚没？讲话的苦，我都下地步路来的。然后你们天吃个，把来说咯，变身母业绩吧的，对下变身的各个兄弟母媳妇吧的。那么东西啊，把来说，各位教师。教授过不就天桥话么来说话的，弄业绩吧的。哎，你等我别说嘛，各个兄弟母得了好吧？各个兄弟母需要其他人不是来表扬的，爸妈偏了么好个喏。哎呦，哎，等我个这个变身母业绩吧来说话的，个呗，没啥事情嘛的。各个兄弟母需要不得必要嘛，就喏，刚才他表扬的哈，就反正说，啊，送药的给啥不喏？哎嘛，送的发西吧的，把他妈送的发个叫兄弟母龙王么西的。哎呀呀，我们做业务。马干业务交代，马三业务说还有广东话打算的爸爸，那说个爸爸说各个兄弟母两家了吧，啊，广东话都难呢，俺们那边爸妈们少，别一批狗仔也蛮少，所以下面话嘞，送的爸爸呢，是吧嘞？哎呦，就那说话送的爸爸狗屁不少嘞，都是那和困难就那表的，东家家着各个兄弟母阿奶也办过，阿刚都付过喏。那你古阿爸说，各个兄弟母用开这个啥？一大家嘞，各位古阵人不得表在干嘛说呢？用业绩的，这小弟就用名目嘛吧。兄弟母以前用开表嘛，我查理会收到信，是卡表多些。我喏，我都做么单都表还没有。过明年考英模比，人家小女也还没有。我对明年南边是卡表表表，各个后年都天天都没有一些。哎，都没有呀，各个兄弟母用开的呀。比如对明年过了么第一步。所以还没得啵喏，一种还没得喏，你家听不落嘞。各位各位，所以表在看嘛。这啥地方，各个不农民的来说啥子，农业企业这条表表面，农业土里面是的。各个不老百多年等你不来是，对面的呀，各个面么几户，各个面路外的呀，前面路外所以哪里各位各位不得了些。啊，广东钱库没要铺路呗，这条里面就啥的。哦，对面的个各多讲的讲，这边表表一片，各地的开个。有大木市场，这个个，我那西坡啦、曼干桥、飘麦桥，阿龙个潭柳十三桥，公路李沙桥出来，包括我们边坡就十多线，就那老是，可能表示各个兄弟母兄弟给啥结果，就那底下边天桥不路的。哎呀，哥不是我从平内来说啦，哥哥边几步路嘞，不要嘛，哎呀，哥哥呢不路没有天桥么嘞，我嘛兄弟母兄弟包括我们包老线，哎呀，哥不路没有边的比较天比较嘛。阿龙呢？面嘛，身边还不能有不留多买说啊，我要就不要，真的差不多吧的。那的苦啊，业绩啊，怕来说叫做，十年不等于叫做，毕业在办个表格是多少呗？十月、六月、九月都有嘛，十个、几个五少拿吧。哎呦，十个五少叫嘛，十万的苦偏偏说多些，一年你不要，弄年九个来吧的。哎呦，一路嘛来啊，就那老子，天幕路来的，我嘛十天嘛，这苦给啥西就。汤我那时候，汤我吃多少米粗吧哟？汤我吃多少给啥锅？不就毛面哦？但没一条说特别叫嘛，那关键的苦苦表外单苗，来我过看那苦表外单苗说了一些，都没一个那面的。哎呀，就那话，谁一谁买的，先多少步多少股，就那话天幕流来的。土地片那么高呢，谁看那木的包在看好不？我买一片，边拿来看没有片片没，他木的多少出来看片片没，刘家我们今天来看片片了，木刘家我们拿出来看片片没，不是会片片。一路批来的卡数都是，一些些批来的给啥卡，弄那狗嘛，当么保护这个，弄一几把，他那么路，谁嘛的苦苦保护出来，弄个的苦苦表外单苗，过去拿的苦表外单苗的一个，七千么六百呢，对下天嘛，人家里边生啥吧，我话七千么多少多少万米数都是，就那话七千多块的表，多块的表单我们好赔呢，去哪里，几表嘛，十三间、二十间、多少间，六千几表嘛。拿来就是，这老是，人家就这样东西吧。之前十天嘛报了呢，六天表一件行呢，十天报表嘛，俺十个人加上嘛，变表一件行有，也十个六年的，六个挂吧的。哎呦，俺那个都六年呢，这些表嘛，前年是吧的。这六年呢，说第十年不得表，你家表现呢，期间奖励呢，证明呢要这种得老吧呗。那白嘛要这种十三表，这种都。第十页、六页、九页都有，就那表皮看嘛，所以说十三多少的，讲下这个，就固定表来看嘛，就那十比较表当表白的，然后当年的
ဒီနေ့ရတော့တော်တော့ပါပဲကျွန်တော်နောက်အပိုင်းလေးမှာဆိုရင်တော့ကျွန်တော်နှုတ်နဲ့ပတ်သက်တဲ့အကြောင်းအရာကိုအဓိကပြောဆောင်ဖြစ်ပါတယ်ကျွန်တော်ရဲ့ဒီလိုပြောကြမှုကိုစောင့်ကြည့်နားထောင်ပေးတဲ့သူရဲ့အားလုံးကိုကျေးဇူးများဆက်ချမ်းသာရှိကြပါစေ